မင်္ဂလာပါ Myan Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အကောင့်လေးရဲ့ Channel စဉ်ကိုလက်လွတ်ရနိုင်ခြေရှိတဲ့သတင်းတွေအတူ Elon Musk နဲ့ USSEC တို့ပွဲဖြစ်နေကြပြန်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာကတော့စီစဉ်တင်ဆက်သူ Cherry ဖြစ်ပါတယ်ပထမသတင်းသဘောအနေနဲ့အကောင့်လေးရဲ့ Channel စဉ်ကိုလက်လွတ်ရနိုင်ခြေရှိတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ် Crypto Industry ကိုကတ္တရာစီလောင်းခဲ့တဲ့အကောင့်လေး SPF ကိုအော်တိုဘာလ3ရက်နေ့ကစလို့တရားရုံးမှာကြားနာဆက်စည်နေပါပြီ။အခုချိန်ထိတော့ SPF ဘက်ကအခြေအနေသိပ်မကောင်းဘဲထောင်ဒဏ်နှစ်ပေါင်းရာနဲ့ချီကြခံရနိုင်ချေများနေပါတယ်။လောလောဆယ်မှာတော့ SPF ရဲ့စိန်ခံချက်လျင်နှစ်စင်းကိုလက်လွတ်ရဖို့များနေပါပြီ။ Bombardier Global နဲ့ Embraer Legacy ချက်လျင်တွေကို $15.9 million $12.5 million အသီးသီးပေးပြီးဝယ်ယူထားခဲ့တာဖြစ်ပြီး FTX Company ပိုင်ငွေတွေနဲ့ဝယ်ယူထားခဲ့တာပါ။ဒီလင်းရွေရဲ့အထွေထွေကိစ္စအဝဝကို FTX ရုံးချုပ်ရှိရာ Bahama နိုင်ငံအခြေစိုက် Trans Island Airways ကတာဝန်ယူလည်ပတ်ပေးရတာဖြစ်ပြီး2021ခုနှစ်အောက်တိုဘာလကစလို့ဂျက်လင်းရွေရဲ့အထွေထွေကုန်ကျစရာ$15 million ကျော်ဘူးတည်ရှိခဲ့ကြောင်းလည်းတရားရုံးစာရွက်စာတမ်းတွေအရာသိရပါတယ် FTX ဒေဝါလီခံခဲ့ရပြီးနောက်မှာတော့ SPF ရဲ့ပိုင်ဆိုင်မှုတွေပြန်စစ်ဆေးခံနေရတာဖြစ်ပြီးအထောက်အထားတေချာခိုင်လုံရင်တော့ဒီဂျက်လင်းရွေနှစ်စင်းပါတင်စီခံရမှာပါဆက်လက်ပြီးတော့ Elon Musk နဲ့ USSEC တို့ပွဲဖြစ်နေကြပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ Elon Musk နဲ့ USSEC တို့ကတော့ရန်ဖြစ်ကြပြန်ပါပြီ။မနစ်တုန်းက Twitter ကို Elon Musk ဘက်က $44 billion ပေးပြီးဝယ်လိုက်တဲ့ကိစ္စနဲ့ပတ်သက်လို့ SEC ဘက်က Elon Musk ကိုတတိပိစာပို့ပြီးတော့ဖြေရှင်းချက်တောင်းခဲ့ပါတယ်။ဒါပေမဲ့ Elon Musk ဘက်ကအရင်မလုပ်ခဲ့တာကြောင့် October 5ရက်နေ့မှာ SEC က Elon ကိုတရားစွဲလိုက်တာပါ။တရားစွဲခံရပြီးပြီးချင်းနိုင်ပိုင်းအကြံမှာပဲ USSEC နဲ့ DOJ တို့ကပုံကူအချို့ဟာနိုင်ငံရေးနဲ့ပုံကူရေးအကျိုးမြတ်တွေအတွက်အာဏာလွှဲသုံးစားလုပ်နေကြတာဖြစ်ပြီးသူတို့ကိုထိန်းချုပ်ပေးမဲ့ဂျာခန်အဖွဲ့အစည်းတစ်ခုတော့လိုအပ်နေပြီဖြစ်ကြောင်း Elon Musk ဘက်ကတုံ့ပြန်ခဲ့ပါတယ်။ SEC ကလည်းတတိပိစာတွေနဲ့ပတ်သက်လို့ဖြေရှင်းချက်ပေးမှာမဟုတ်ကြောင်း Elon Musk ဘက်ကမချေမငံတုံ့ပြန်ခဲ့ပြီးအချက်လက်အမှားတွေပေးခဲ့ကြောင်းနဲ့ညှိနှိုင်းမှုတွေကိုလည်းလုံးဝအုတ်တုံပယ်ကြခဲ့ကြောင်းဆိုထားပါတယ်။2018ခုနှစ်တုန်းကအင်တာဗျူးတစ်ခုမှာ Elon Musk ဟာ SEC ကိုမလေးစားဘူးလို့ပြောထားခဲ့ဘူးတဲ့ဗီဒီယိုကိုလည်းပြန်တင်ထားကြတာကြောင့် SEC ကတော့တရွာလုံးနဲ့တရွာအရန်ဖြစ်နေရတဲ့ပုံပါပဲ။ဟုတ်ကဲ့ပါ။ဒါကတော့ Myan Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နောက်တော့သားဆင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။